ရှင်မြို့အလုံမင်္ဂလာပွဲများစီတန်းလှည့်လျာမှာအိုစီဒုဘတ်ဝိုင်းနေပါဝင်လေးရှိပြီးတော့ယူကြတော်လက်တဲ့အိုစီဒုဘတ်တန်နေတဲ့သူဥရွှေယုံနဲ့ဒေါ်မိုကကိုမကြာခဏမြင်တွေ့ကြရပါတယ်ကောင်းကားချီလံမျက်ခုံးမျက်လုံးနှာရံပါးစပ်တပြိုင်နက်လှုပ်ရှားတီလုံးတီးခွက်တွေနဲ့စီဝါတကြဟာသာလေးတွေနှော်ပြီးတော့ကပြကြတာကတော့ဘဲကားကြီးကြီးမယုံနိုင်ပါဘူးရှင်မြမတို့ရဲ့ကိုပိုင်ဟန်ကိုပိုင်ဂီတာမူပိုင်ကားခွက်ဖြစ်တဲ့အတွက်မြမရှင်ကျေးမှုပြရုပ်တစ်ခုဖြစ်ဂုံယူဝေရကောင်းလာပါတယ်ဒါကြောင့်နိုင်ငံတော်အဆင့်ဖျော်ဖြေတင်ဆက်ရတဲ့ဧကန်ပွဲကြီးတွေနိုင်ငံရဲ့ရစားကိုချစ်ကြည်ရဲ့အရာလှည့်လည်ကပြရတဲ့မြမရွှေရရင်ကျေးမှုပရိသာကာပွဲတွေမှာလည်းဒီအခါကိုထဲ့သွင်းကားပြလီရှိပါသည်။ဥရွှေယုံအကာရဲလိုတမိုင်းတကိတွင်ပြီးတော့ကြံ့ရင်ခဲ့အောင်ဥရွှေယုံအဝတ်အစားဥရွှေယုံရဲ့ဟန်ပန်နဲ့ဥရွှေယုံအကာကိုပါတီထွင်သွားသူကတော့ဆွေစုံရပညာရှင်ကြီးကာတွန်းရွှေတလီကဥပကလေးပဲဖြစ်ပါသည်။ရုပ်ပြောင်းရှုပ်နဲ့မိကဲ့ပညာကအင်မတန်ထိုးချွန်တဲ့တပိုင်းရင်ရုပ်ရှင်မင်းသားကြီးလည်းဖြစ်ပါသည်။ဥရွှေယုံအကာပေါ်ပေါက်ခဲ့တာကဒီကနေ့ဆိုရင်တော့နှစ်ပေါင်း90ကျော်ခဲ့ပါပြီ။1928မှာမြမရုပ်ရှင်စတင်ပေါ်ပေါက်ခဲ့ပြီးတော့1923ခုနှစ်မှာမြမအဆွေဖလင်ကဒရိုက်တာဦးညိဘူးရိုက်ကူးခဲ့တယ်။တောမြိုင်စုံကလွမ်းအောင်ပန်းအတန်းနဲ့ရုပ်ရှင်ဇာတ်ကားမှာဦးညိဘူးရဲ့ရောက်ဖတော်ဆက်သူအဲ့ဒီချိန်ကကာတွန်းအကြော်မှဥပကလေးကဥရွှေယုံအဖြစ်သွတ်ဆောင်စီပြီးတော့ဒေါ်မိုးဆိုသူနဲ့တွဲဖက်ကပြခဲ့ပါတယ်။ဒီဇာတ်ကားမှာမင်းသားဦးညိဘူးမင်းသမီးမက်ခင်တဲ့ဥပကလေးကဇက်ဘူးဇက်လန်းကတတုရှောင်ဝေးတမလူငယ်တူနဲ့ဥဆာဆောင်မလေးတို့ရဲ့ဒဏ္ဍာရီဆက်ဆံအချစ်ဇက်လန်းလေးပါရှုပ်ပြောင်းရှုပ်လဲမိကဲ့ပညာတွေကင်မရာလေးစားချက်တွေအထူးပြုလုပ်ချက် special effect တွေပေါင်းစပ်ပြီးတော့အချစ်အလွမ်းနဲ့ဟာသစကော့တွေပုံဖော်ရှိုက်ကူခဲ့ရအဲ့ဒီကာလကအထူးပင်အောင်မြင်ကြောကြားလူကြိုက်များခဲ့ပါတယ်။မင်းသားဦးညိပူကတတုရှာဖွေးသမားမဘာတေးဖြစ်တုပ်ဆောင်ခဲ့ပြီးတော့ဥပလီကဥရွှေယုံအဖြစ်တုပ်ဆောင်ခဲ့ပြီးပရိသတ်ကြိုက်တွေ့ခဲ့တဲ့အတွက်ဥပလီကဥရွှေယုံအဖြစ်အမည်တွေထင်မောကြောကြားခဲ့ပါတယ်။တောမြိုင်စုံကလွမ်းအောင်ပန်ရုပ်ရှင်ကားထဲမှာမင်းသမီးရဲ့ထိန်းတော်တော်မူကဥရွှေယုံရဲ့အိမ်ကြီးချင်းမှာဇလန်းရတော်မို့ကိုဥရွှေယုံကကြိတ်ပိုးရပါသည်။ဒေါ်မိုးကလည်းဥရွှေယုံကိုခတ်ကြကြပါပဲ။ဒါပေမဲ့ညမလုံနေပြန်နေ။ဒေါ်မိုးကဘီစပတ်စတုံးကြီးထုံးပြီးတော့မြမရွှေရအမျိုးသမီးဝတ်စုံကိုတတ်တတ်ရရဝတ်ပါသည်။ရုပ်ရှင်ထဲမှာဥရွှေယုံကဒေါ်မိုးကိုတိတ်တိတ်လေးချောင်းပြီးတော့တကြိမ်ပတ်တဲ့ခန်းပါပါသည်။ဥရွှေယုံကဒေါ်မိုးကိုရေပြွန်တိုနဲ့ရေလိုက်ပတ်တဲ့ခန်းမှာနန်းတော်ရှိဆရာတင်ရဲ့တိတ်တိတ်ချင်းကရုပ်ရှင်ပိတ်ကားရှိတီးမိုင်းကနေအဖြစ်ပန်းမုန်းခဲ့တဲ့အတွက်ဥရွှေယုံနဲ့ဒေါ်မိုးစံဝင်ခန်းမှာယူကြတော်လက်ပြီးတော့ပရိသတ်များဆွဲမှတ်မစုံတပြုံမျိုးဖြစ်ခဲ့ရပြီးတော့ရုပ်ရှင်ကပြီးသွားပြီမေပရိသတ်ပါဇက်ဖျားမှာတော့မပြည့်ရဖဲအကြောင်းထက်မြပြောကြဆိုခဲ့ကြပါတယ်ဒေါ်မိုးကိုရေပတ်ပြီးနောက်နောက်ပြောင်ပြောင်နဲ့ပျော်ပျော်ကြီးကားတဲ့ကကပထမအဆုံးဥရွှေယုံကပါပဲဥရွှေယုံနဲ့ဒေါ်မိုးအတွဲဆိုတာကအဲ့ဒီကလေးကစခဲ့ပါတယ်ဥရွှေယုံဟန်ပန်ကခေါင်းမောင်းတလူလူမျက်ခုံးမွေးတထူထူနှကမ်းမွေးတကားကမပလန်လေးစည်းပွားတပါပါတောင်ရှိပစိုးကွက်ကြားနဲ့ပသိမ့်တီးငင်ငင်လေးကိုနောက်ဆုံးပြင်လိုက်ပပက်လေလှင်လိုက်နဲ့ဝိကဝိုက်ကလှုပ်ပြီးတော့နှကမ်းမွေးကတလုံးလို့တရွရွခနာကိုကိုရင်းလိုက်နှွဲလိုက်ရှေတိုးနောက်ဆုံးအဖိုးကြီးတူးလိုမျိုးကွတ်တော့ကွတ်တာနဲ့ထီကလေးတမမနဲ့ကပြသွားပုံကကခွက်တစ်မျိုးနဲ့တစ်မျိုးမရိုးရအောင်ဖြစ်ခဲ့ပြီးတော့အိုစီဒုဘတ်တီနဲ့အညီစီဝါတကြကခုံသွားကြတာကပညာသားပါလာပါတယ်။အိုစီဒုဘတ်အရှိုင်တီခက်သက်သွဲနဲ့နောက်တတော့ပြောင်းကြကြောကန့်လိုက်ပြန်တော့ပွဲကြည့်ပရိသတ်ကမရိုးမရှဖြစ်လာပြီးတော့တဝါဝါတဟဟနဲ့ကိုရိုင်းမဲဝင်လို့ကကြင်ကုန်ချီစိတ်ဖြစ်လာကြပါတော့ရီတွဲဖက်ကပြသူဒေါ်မူကလည်းဥရွှေယုံနဲ့အပြိုင်အပေးယူအချိန်ဆက်တိုင်ပေါက်ညီလာပါရီအပြောင်ပြန်လို့ဆိုပေမဲ့ကျုံတလူလှုပ်ခါရမ်းပြီးတော့မရပါဘူးစီဝါတကြဟမ်းမန်အမှုရာကကြိုးကခွက်ပြပြစွာရှုံလုံးကပြရပါရီတာမတ်ကတဲ့သူတို့ကဒီကကိုရုတ်တရက်မကရဲပါဘူးရဲနေမို့လို့ပါရီဟဲ့လက်ချင်းချိန်ပြီးတော့ဆွဲမွေဆွဲပြလိုက်တဲ့အခါတင်ကျင်းပေါက်ကပြရတဲ့အခါတို့ကရဲရဲဝင်းဝင်းပြပြစွာကပြပါကအလွန်ကြည့်ကောင်းပြီးတော့အမှုပညာရသမြောက်တဲ့ရင်ကျေးမှုကောက်ွက်ဖြစ်လေပါသည်။ဥပကလေးကိုပေပိုင်လနှစ်ရက်နေ1889ခုနှစ်မှာပသိမ်မြို့မှာအဖဥပိုသိန်းကျောင်းစီရအမိတော်သိမ်းမုံတို့ကမွေးဖွားခဲ့ပါသည်။ငယ်စဉ်ကပသိမ်မြို့ဆိုရကျောင်းမှာပညာသင်ကြားခဲ့ပါသည်။အသက်16နှစ်အရွယ်မှာစေတန်းဆောင်ဝင်ဘက်ကိုအင်္ဂလိပ်စာနဲ့သင်ကြားနှစ်ဘာသာဂုဏ်နှုန်းနဲ့အောင်မြင်ခဲ့ပြီးတော့ရန်ကုန်ကောလိပ်မှာ BA ထက်တန်းတိသင်ကြားခဲ့ပူပါသည်။1916ခုနှစ်မှာကောလိပ်ကျောင်းမှာလက်ထောက်ကျောင်းဆရာအဖြစ်ဝင်ရောက်မှုတန်းခဲ့ပြီးမိနိုင်ငံသားသားပညာဝန်ထံမှာဆက်လက်မလုပ်လို့ရတာကြောင့်အလုပ်ကနေနှုတ်ထွက်ခဲ့ပါသည်။အဲဒီနောက်မှာတော့ရန်ကုန်မြို့မှာရှိတဲ့မြမဆွေကုမ္ပဏီမှာကြော်ညာဘက်ဆိုင်ရာမန်နေဂျာအဖြစ်ဝင်ရောက်လုပ်ကိုင်ခဲ့ပါသည်။မြမနိုင်ငံရဲ့ပထမဆုံးကာတွန်းဆရာကဥပကလေးကရွှေတလီဖြစ်တယ်လို့သိရပါသည်။ကာတွန်းဆရာဥပကလေးကရွှေတလီကရန်ကုန်ကောလိပ်ကျောင်းသားပေါ်က1915ခုနှစ်
မတ်လမှာထုတ်ဝေတဲ့ရန်ကုန်ကော်လိပ်မဂ္ဂဇင်းမှာမြို့ပိုင်မင်းအိမ်မက်ကာတွန်းကိုစတင်ရေးဆွဲခဲ့ပါတယ်။ပထမအဆုံးရေးဆွဲခဲ့တဲ့ကာတွန်းကိုရန်ကုန်တိုင်းအင်္ဂလိပ်သတင်းစာအက်ဒီတာမစ္စတာနော်လင်ကနှစ်သက်သဘောကျသွားလျာ1915ခုနှစ်ရန်ကုန်တိုင်းသတင်းစာခရစ်စမတ်ထူးထူးစာဆောင်မှာကာတွန်းရေးဆွဲစေခဲ့ပါတယ်။ကာတွန်းရေးဆွဲသူရဲ့လက်မှတ်ကိုဘာကလေးဆိုပြီးတော့အင်္ဂလိပ်စာနဲ့လက်မှတ်ရေးထိုးခဲ့ပါတယ်။ကာတွန်းဥပကလေးကသူ့ရဲ့ကလောင်မီကိုဘာကလေးရွှေတလီမြားတင်ထားတဲ့လေးတစ်စိမ့်နဲ့ရေးထိုးလို့ရှိပါတယ်။1920ပြည်နှစ်ကနေ1925ခုနှစ်အထိရုပ်ရှင်လောကမှာကျင်လည်ခဲ့ပါတယ်။ရုပ်ရှင်လောကမှာလေလူပြိုလူရဲလေးကအဖိုးကြီးတွင်ဆောင်ပြီးတော့ပသိမ်ထင်းလေးနဲ့ကတဲ့ကာကိုဥရွှေရုံအကားဆိုပြီးတော့ပေါ်ပေါက်လာခဲ့ပါတယ်။ရွှေရုံမြင်းနေဥပကလေးရဲ့နုမညာစွမ်းကိုပြသရင်ကနိုင်ငံတော်လူကြိုက်များခဲ့ပြီးတော့ရွှေရုံဥပကလေးလို့ထင်ရှားကနှစ်ကိုယ်ခွဲသုံးကိုယ်ခွဲလေးကိုယ်ခွဲစသဖြင့်တကူတဲ့ဆက်ကကိုယ်ခွဲမျိုးမျိုးခွဲပြီးတော့တယောက်စာပြရာမြမပြည်သူတွေကဆွဲမဲ့စီခဲ့ကြပါတယ်။ကဲပြိသက်ကြီးဥရွှေရုံအကစတင်ဖြစ်ပေါ်လာပုံနဲ့ဥရွှေရုံကြီးကိုတည်တွင်ခဲ့သူမြမနိုင်ငံရှင်ပထမဆုံးကာတွန်းမညာရှင်ဥပကလေးကိုရွှေကလေးရင်စိတ်ဝင်စားဝဲအကြောင်းအရာလေးကိုတင်ဆက်လို့ပြီးပါပြီရှင်။ပြိသက်ကြီးတို့ကစိတ်နှစ်သက်မယ်လို့လည်းမျှော်လင့်ပါတယ်ရှင်။နောက်ထပ်လေကျမတို့ရဲ့ဘာမဆဲများကနေပြီးတော့ဘလို့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးဦးမလဲဆိုတာကိုသိချင်နေဆိုရင်တော့ LINE နဲ့ Follow လေးလုပ်ခဲ့ဖို့အတွက်မမေ့ပါနဲ့နော်။အားလုံးပဲတာယာပြွှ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